อกูจนยอมเนี่ยซาซองขึ้นมาเนี่ยยอมๆเนาะจนบาลาลุกอ่ะเลยสรแล้วอติถั่วละมั้ยจนกาแล็กซี่โน้ต20ซีรีส์ကိုด่าပြီးတော့ซันน่ะเซนวิวอะไรอเมริกาเนี่ยจนตะหยอกแค่อเมริกาပြောอ่ะแทအခုတက်စကြရကိုဆိုရောကျွန်တော်ခေါ်တာကျွန်တော်နှစ်ယောက်ရဲ့အမြင်ကဘယ်လိုရှိလဲပေါ့နော်ဒီဖုန်းကတော့ဒီ specification တွေကတော့ထွက်လာပြီဆိုတော့အားလုံးကအဲ့လိုတကူကြည့်လို့ရပါပြီဒီဗီဒီယိုမှာကျွန်တော်က specification ကိုပဲအဓိကအသားပေးမပြောဘဲနဲ့ကျွန်တော်ရဲ့ impression ကိုပဲအဓိကထားပြောပြတော့ပါဆိုတော့အခုဆိုရင်အဲဒီဖုန်းနှလုံးကိုဆက်စပ်ခြင်းဆန်ပြီးွားတဲ့အချိန်ပေါ့နော်ဆန်ပြီးွားတဲ့အချိန်မှာစကန်လိုက်တဲ့အချိန်မှာဘယ်လိုမြင်လဲအဲ့ဒါတော့တော်လေးခက်တယ်နော်ပြောရတော့ဟုတ်တယ်အဲကျွန်တော်တို့ဒီ miss feeling ဖြစ်စေရပါတော့နော်ရောထွေး feeling ကိုပေးတယ်ချိန်နေတာတော့ဟို note တန်း series ခြင်ထားပြီးတော့ဒီ note တန်းတွေကိုပြောင်းညင်နေဆိုရင်တော့လုံးဝဟိုဝါးဖြစ်ပြီးတော့လုံးဝ upgrade လုပ်ခြင်းနဲ့စိတ်တော့တိတ်မရလိုက်ဘူးပေါ့ဒါပေမဲ့ဟိုစိုးတော့မစိုးပါဘူးသူ upgrade လုပ်လာတဲ့ဘိုင်းတွေလည်းရှိတယ်ပြောရရင်ကျွန်တော်တို့ဟိုဒီ notes app တွေဆိုရင်ကျွန်တော်တကယ် professional ကြကြ PC မှာတောင်းလို့ရတာမျိုးတွေဟုတ်တယ်ပြီးတော့ဒီ folder နဲ့ save လို့ရတာမျိုးအဲ့လိုမျိုးလုပ်ပေးလိုက်တာတော့တော်တော်လေးမိုက်တယ်ဟုတ်အဲပြီးတော့ camera ဘက်မှာလည်းဟို feature ဘက်နေရာတော့ upgrade လုပ်လာတယ်ပြီးတော့ S band ကလည်းမိနစ်တုန်းကစလာတဲ့အဲ့ capture တွေကလည်းဒီပို့ရအောင်ပို့ကောင်းလာတယ်ပြီးပြီးလုပ်လာပါနော်ပို့လုပ်လာတယ်အဲ့ screenshot ရတာချက်အကုန်လုံးဒီ capture နဲ့လုပ်လို့ရပါတယ်တော့မစိုးဘူးပေါ့ဒါပေမဲ့ phone တွေနဲ့ကြည့်မယ်ဆိုရင်တော့ဟိုအရင်ကတော့ improve ဖြစ်လာတယ်လို့တော့မမြင်မိဘူး။တခြား phone မှာ physical ဘိုင်းပေါ့။ကျွန်တော်အမြင်ပြောရရင်တော့တို့ကဒီ hardware ဘိုင်းထက်ဒီနှစ်မှာတို့ software ဘိုင်းကိုသွားတာပိုများတယ်လို့မြင်တယ်။ဟုတ်တယ်။အဲဘာလို့လဲဆိုတော့တို့ဒီ notes မှာလည်းဒီ upgrade ကြီးလုပ်လာတယ်။အဲဒီ dash မှာနော် Samsung dash ဒီ dash မှာတော့ဒီနောက်တော့တို့ခုနကကျွန်တော်ရှင်းပြရတဲ့ဒီ Xbox ဘိုင်းညာဆိုတော့ Xbox ကလည်းတကယ်လို့မျောနေတာရမရတော့မသိဘူးမယ်ပေါ့ဒါပေမဲ့ Xbox Xbox Game Pass တွေပါနေဆော့လို့ရရတယ်။ဟုတ်ဟုတ်အဲ့ဒါဒီ upgrade ကြီးတော့ပါလာတယ်။ဒါပေမဲ့တကယ်တကယ်ကျွန်တော် hardware ဘိုင်းမှာကြည့်မယ်ဆိုရင်တော့ဒီစပြီးတော့ကျွန်တော်သတိထားမိရ note တန်းပေါ့နော် note note တန်းလीအဲ sorry note 20ပေါ့နော် note 20မှာကျွန်တော်ဘာလို့သွားပြီးတော့ impression ကျသွားလဲဆိုတော့ဒီ job က passive body ဖြစ်သွားတဲ့ချက်ပေါ့နော်အဲ့တစ်ချက်ကတော့ဒါပြောရခက်တယ်ဟို flagship phone တလုံးကိုကျွန်တော်ကတခါမှမကင်ဘူးတဲ့ experience ဖြစ်နေတာအဲ့ဒါတော့နည်းနည်းလေးနေဟိုစိတ်ကိုတော်တော်ကြီးကိုဝင်နေတမျိုးဖြစ်သွားကြည့်ရဗျာကိုတော်ရဲ့အဲ့ဒါကိုဘယ်လိုမြင်လဲပြောပြောင်းလဲ flagship phone နဲ့ plastic body နဲ့ဆိုတာကလေဟိုနည်းနည်းဟိုမရောက်တည်မရောက်လို့တော့ပြောလို့ရမယ်တဲ့နည်းဘာလို့တခါမှတော့ကျွန်တော်တို့ plastic body နဲ့ flagship ဆိုရင်တော့မရှိခဲ့ဘူးဟုတ်ဒါပေမဲ့ဆန်ဆန်ကလေအဲ့တက်ကိုတော့ note 20မှာတက်ချာတစ်ခုတုံးမိထားတယ်ပေါ့ဒါပေမဲ့တက်ချာလိုရင်လို့ plastic body တုံးတာဆိုတော့နည်းနည်းလေးတော့ကျွန်တော်အနေနဲ့တော့အဆင်မပြေဘူးလို့မြင်တယ်ပေါ့ဘာလို့ဆိုတော့ကျွန်တော် glass မှာဒီတက်ချာရအောင်လုပ်ပြီးထားတယ် smooth တွေ smooth glass တွေပြီးတော့ frosted glass တွေအများကြီးပဲထွက်လာပြီအဲ့တော့ဒီဟာကြက်တွက်ကြောင့် plastic ပြောင်းလဲဆိုတော့ဘာကြောင့်လဲတော့မသိသေးဘူးဒါပေမဲ့ဘာကြောင့်လဲဆိုတာကျွန်တော်ပိုသိကျင်တယ်ကျွန်တော်မြင်တော့ဟိုဒီခုနကကျွန်တော်အားသွင်းတဲ့အချိန်မှာလေကိုယ်စားလေးအားသွင်းတဲ့အချိန်မှာကျွန်တော်နှစ်ယောက်ဆန်းကြီးရဲ့အခါမှာတော့ဒီအတော်ကြောဘက်ကဟိကတော်တော်လေးတော့လျှော့သွားတယ်ဟန် display မှာတော့ဟိနည်းနည်းရှိရပါတော့နော်အဲ့တော့ဒီသူတို့ဟိခိုင်းလို့လည်း Samsung ဖုန်းတွေဒီဟိကနည်းနည်းပြဿနာတခုပေါ့နော်အဲ့တော့သူဒီအဲ့ဖြည့်ရှင်းချင်လို့ဒါဒီ Note 20မှာ plastic body တုံးလိုက်တာလားဘလို့ထင်လဲပေါ့နော်အဲ့ဒါတော့မပြောတတ်သေးဘူးကြာဆန်ဆောင်ပဲ official claim မိမှာတိမှာပဲဟိုဒါပေမဲ့ကမ်းလာကောင်းတယ်ပေါ့လေ note တန် note note တန်လောက်ထက်တာမှဒီ note တွေကကမ်းတော်လေးပို့ပေါ့ပြီးတော့ one hand feeling တွေကတော်လေးကောင်းလာတယ်ပြီးတော့ note တွေဒီမှာဆိုကျွန်တော်နောက်ဖက်ကအဲ camera design လေးတွေကိုလည်းတော်လေးကြိုက်တယ် simple ဖြစ်တယ် minimal ဖြစ်တယ်ဟိုတော်လေးလာတယ်ဒါတော့မှကျွန်တော်ရထားတာ gray ရောင်ဟုတ်အဲ့အစိမ်းတွေလိုပါအဲ့လိုတခြားရောင်တွေလိုတော်လေးလာ note တွေမှာဟိုအစိမ်းတစ်ခုပါအစိမ်းရဲ့ကျေးဇူးပါတယ်ဘရိုဆာကံလေးနော်ဘရိုဆာအဲ့ရောင်နေဆိုတော်လေးလာမှာနားနားဆက်တယ်အဲ့ဒီနည်းနောက်ဒီကောင်း note တန်းမှာ note 20မှာလဲတော့မမကြီးပြော note 20မှာလဲ display ကလုံးဝ flat ဖြစ်သွားတယ်နော်အဲ့တစ်ချက်ကလဲ Samsung phone ဟိုကျွန်တော် S10 E တော့တော့ဒါဟို10နဲ့10 plus မှာ custom E တော့ဈေးတတလို့ဆိုတော့ထားလိုက်ပါအောင်ဒီကောင်းတော့20မှာ flat ဖြစ်သွားရတာလဲ flagship phone နေနဲ့မှာ flat zone နေနဲ့ဒီ plusတဲ့ပြတော့နေပြီးတော့မှတကယ် flash ball တခုတွေနဲ့ပဲ flag flag ကိုပြန်သွားတော့နော်သူက leading တော့ဖြစ်တယ်ဟုတ်အခုလည်းသူနောက်တဲ့တစ်ချိန် flag ကိုပြန်သွားရတာဆိုတော့ဒါပေမဲ့ flag display ပါလေဒါကျွန်တော်တိတ်မကြိုက်တာအဲ့ဘောင်လေးဘောင်လေးညာနေနဲ့ဟိုမညီနေဘူးတော့အခုတော့ရှိတယ်ဒါပေမဲ့ color bind တွေ brightness bind တွေ protection unit လည်းဖြစ်တယ်ဟို maybe အဲ့ဒါတော့ပြောတော့ဘူးအဲ့ဒါကြောင့်လေဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒါကတော့ပြောလို့မရသေးဘူးဒါပေမဲ့ကျွန်တော်ကြိုက်ရတာ display bind နေဟုတ်တယ်နှစ်ခုလုံးကဒီ note 20မှာဆိုရင် full HD+ ပဲတော့ပဲ note 20 ultra မှာဆိုရင်ဟိုဟာ quality plus ရမယ်ဟုတ်တယ်
အဲနှစ်ခုလုံးကတော့ 4HT မှာတော့ Wonder Dihas Tia တော့ Sport လုပ်လိမ့်မယ်ဟုတ်တယ်ဒါပေမဲ့အကျွေးစီမှာတော့ထုံးစံတိုင်း Sensei Hus ပဲပြီးတော့တစ်ခုရှိတာကကျွန်တော်တို့ကို Gulolose ရာ firmware ပဲဟို final မဟုတ်လို့နေမှာလားမသိဘူးကျွန်တော်တို့ refresh rate ကိုတော့ပြောင်းလို့မရလိုက်ဘူးreference ကတော့ကျွန်တော်တို့ user နဲ့ချိန်လို့မရဘူးလို့ Wonder Dynasty support လုပ်ထားရဲ့လို့တော့ပြောရအောင်နော်ဒါပေမဲ့ကျွန်တော်တို့ဒီ user အနေနဲ့ option မရှိဘူးရွေးချယ်ဖို့မရှိဘူးတို့ဒီဟိုကျွန်တော်တို့ review ပေါ့နော် software ဒါ final update မှာတော့ဒီဟာ Wonder Dynasty ကိုဟိုကိုယ်တိုင် menu ကိုပြောင်းလို့ရကြရလိမ့်မယ်ပေါ့နော်ဒါပေမဲ့ဘယ်လို resolution မှာဘယ်လောက်နေထိုင်ရရမယ်ဆိုတော့ကျွန်တော်မသိရတဲ့အခုတော့တော့ကျန်မှာတော့ကျွန်တော်တို့ဒီ auto နဲ့ပဲပြီးသွားတဲ့ချက်ကတော့လည်းတိတ်တော့သဘောမကျဘူးဒါပေမဲ့ဒီမှာဆက်သောင်းဖုန်းတွေထုံးနေတာလေဒီမာတရီယာဘိုင်းမှာတော့မတရားမိုက်ဟုတ်တယ်ဟုတ်တယ်ဟို display မှာလည်း brightness ကပြီးခဲ့တဲ့ note 10ထက်တောင်မှ 25% ကိုပို့ပြီးတော့ brightness ပိုကောင်းလာတယ်အဲ့ဒါလည်းသိလာတယ်ဟုတ်တယ်ပြီးတော့ brightness တော်တော်အဆင်ပြေတော်တော်အဆင်ပြေဆိုတဲ့ဟိုအရင်ကောင်းလာမှသိတယ်ဖုန်းကပြီးတော့ note 20 ultra မှာဆိုရင်ဒီကောင် curve display ဖြစ်တယ် curve ကတူက S20 series လိုမျိုးအရင်မ curve ပဲနဲ့လေဟုတ်တယ်အဲ့လိုလေး curve လောက်ထားဆိုကြီးလို့ပိုလာတယ်ပိုပြီးတော့ဟိုအတန် quality ဘိုင်းမှာကျွန်တော်ကစပီကာစမ်းကြည့်ရဲ့ချိန်မှာလေ 2S Studio speaker က S20 series ထက်လည်းပိုကောင်းလာတယ်။ဟို note 10 နဲ့ရှင်းနေဆိုတော်တော်လေးကိုပိုကောင်းလာတယ်။အရန်ကို upgrade ဖြစ်လာတယ်လို့ခံစားရတယ်။ကျွန်တော်ရဲ့ဒီ experience ကိုပြောရရင်ကျွန်တော် Mi 10 Pro ကလက်ရှိတော့လည်းကျွန်တော် speaker အကောင်းဆုံးလို့ကျွန်တော် personally တတ်မှတ်ထားတဲ့ဖုန်းပေါ့နော်။အဲအဲ့ဒီကောင်ကို dedicated speaker တစ်သက်တစ်လုံးထည့်မထည့်ပဲနဲ့ဒီကောင်က light ကိုမှီရဲ့အနေထားမှာရှိရဲဆိုတော့ဒီတစ်ချက်ကလည်းကျွန်တော်တော်တော်လေးသဘောတူတယ်အဲ့မာတီမီဒီယာဘိုင်းတော့ဆိုရင်လေတော်တော်လေးကောင်းတယ်ပြောရမယ်ဒါပေမဲ့မာတီမီဒီယာဘိုင်းဆိုတော့ကျွန်တော်ဆက်ပြောအောင်ဘက်ထရီဘိုင်းဘက်ထရီမှာဟိုသူဘက်ထရီဘိုင်းမှာတည်လာတယ်ဒေါင်းဆိုင်ဖြစ်သွားတယ်ဒေါင်းဆိုင်ဖြစ်သွားတယ်ဆိုမှတည်လာဟုတ်ဒီပုံမှန်ကျွန်တော်က S20 နဲ့ S20 Ultra ဆိုရင်4.5နဲ့5000ဆိုအများကြီးกว่าပါတယ်ဒါပေမဲ့ဒီခေါက်ကျတော့ Note 20မှာ4300ပဲဟုတ်တယ်ဒီ Note 20 Ultra မှာ4500ပဲအဲ့တော့ Note 20 Ultra ကပြော S20 Ultra တုံးတယ်လို့ဆိုရင်တော့4500ကိုပြန်ဆင်းလိုက်လို့တော့ဖြစ်သွားတာပေါ့ဒါမဲ့ note series အနေနဲ့တစ်ခုဆိုရင်ဒီနှစ်ခုလုံးမှာဥမာကျွန်တော် note 20ကိုယူလိုက်လို့ battery ကိုအဆူအားရော့သွားတာမျိုးမရှိတော့ဘူး200ဒေါ်လာနဲ့4500 200ပဲกว่าဆိုတော့လေဒါမဲ့သူ note 20နဲ့ note 20 plus ကိုသူအဓိကခွဲခြားတာက battery တက်စာရင်ဟုတ် note 20 s1 နဲ့ကိုအဓိကခွဲခြားတာက battery တက်စာရင်ဒီ display နဲ့ encoder နဲ့ body ဟုတ်တယ်အဲ့ဒါအဓိကခွဲခြားတာလို့ပြောရဘာလို့လဲဆိုတော့ဒီ note ရဲ့ feature အသက်လို့ပြောလို့ရဒီ s pen ရတယ်ဒီမှာအစင် note 20မှာရသမြဟာ note 20 extra မှာရသမြအောင် note 20မှာရတယ်ဟုတ်တယ်နောက်ပြီးဒီ S20 မှာလည်းသူတို့ latency short ထားရဲဆိုတော့လည်းတကယ်လည်းတိတာတယ်ဟုတ်တယ်အဲ့ဒီချက်ကတော့ S20 လေးကတော်တော်လေးရေးလို့ကောင်းလာတယ်အစင်ပြေလာတယ်ဗျဒီကသူကျွန်တော်ဒီ Android နဲ့အနေနဲ့ပြောမယ်ဆိုရင်တော့ဒါပထမဆုံးတော်တော်ကြီးကိုမိုက်တဲ့ကျွန်တော်တို့ဒီ stand feature တစ်ခုလုံးဝခံစားရဟိုတခြား gadget feature တွေပါတော့ daily life မှာ use to use ဖြစ်ချင်မှဖြစ်မယ်ပေါ့နော်ဒါပေမဲ့တကယ်ဒီ meeting တွေပိုင်း work နဲ့ပတ်သက်တဲ့ခါကြီးဆိုတော့ S Pen ကကျွန်တော်နေအမြင်မှာတော့ improve ဖြစ်တဲ့တလောက်ဖြစ်လာပြီလို့ပြောလို့ရတယ်ဟုတ်တယ်ဟိုပြောရင်တကယ်ဒီ professional ကောင်းကောင်းစာရေးနေတာ notes မှတ်တာတွေပါတုံးနေတယ်ဆိုရင်ဒီကောင်ကကောင်းဆုံးတော့ဟုတ်တယ်အဲ့ဒါဆိုရင် camera ဘိုင်းဆက်ပြောတာပေါ့နော် okay camera မှာကျတော့ဒီ Note 20 Ultra ကတော့မိနစ်တုန်းက S20 Ultra ရဲ့ Huawei Mate 10ပဲတုံးတာလေဒီတခြား Ultra Wide Telephoto တွေရတယ်တူတူပဲနော်ဟုတ်တယ်ဒါပေမဲ့တခုရှိရတယ်လီဖိုတိုကိုသူက S20 Ultra မှာ 100x တို့ကြပါတယ်เนาะဟုတ်တယ်ဟုတ်တယ်ဒါပေမဲ့ဒီမှာကျတော့ 50x ကိုပဲအထိပဲ limit လောက်လိုက်တယ်ဒါကလောလောဆယ်အကြောင်းမယ်လားတော့မသိရဘူးနောက်ပိုင်းတော့ software update နဲ့ရရင်လည်းရနိုင်တယ်အခုကျွန်တော်ပြောနေတာ production unit ဖြစ်နေရတယ်เนาะ final software update မဟုတ်သေးရဲ့ဆိုတော့တကယ်တကယ် launch လုပ်တဲ့အချိန်မှာကျွန်တော်ပြောရတာလည်းကျွန်တော်မြင်နေတယ်ကွယ်ကြောင်းကွယ်ကြောင်းရှိကောင်းရှိလိမ့်မယ်ပေါ့เนาะဘာဖြစ် 50x ကို download လောက်လိုက်တယ် camera quality ကတော့ဘာပြောင်းလဲ 50x မှာကျွန်တော်သဘောမကျဘူးအဲ့ဒါတော့ဟုတ်တယ် zoom အဲ့လောက်များသွားဆိုသူ focus ကျောက်သွား focus ကျောက်တော့ဟိုမှာကျွန်တော်တို့ဒီ AI ဘက်ကလည်းမကူနိုင်တဲ့အနေအထားမှာရှိရလို့မြင်တယ်ကျွန်တော်ကတော့ဟုတ်အဲ့ဒါတော့ maybe ကျွန်တော်နောက်ပိုင်းတော့ပြင်ရင်လည်းပြင်တော့မှာဒါပေမဲ့ပြင်ရမယ့်ဟာဒါပေမဲ့ပုံမှန် point shoot quality မှာတော့ S20C နဲ့ရှင်းနေဆိုရင်တော့နည်းနည်းလေးတော့ပုံကောင်းလာပုံမြန်လာတယ်ဟုတ်နည်းနည်းလေးပို့ပြီးတော့ natural ပို့ဖြစ်လာတယ်လို့တော့ခံစားရတယ်ဟုတ်အရင် improve ဖြစ်လာတဲ့ scene တော့မရောက်ပါဘူးပြီးတော့ camera bike feature တွေမှာအသက်ပါလာတာမျိုးတွေအလောက်မရှိလာဘူးတခုတော့ရှိတယ်
ကျွန်တော် AK ဗီဒီယိုကိုမိနစ်တော့ S20 မိနစ်တော့ပါဒီနေ့စောပိုင်းက S20 စီမှာလည်းရိုက်လို့ရတယ်အခုကျတော့ 21:9 ဒီ18 AK ဗီဒီယိုကရိုက်ရတယ်ဒါပေမဲ့ Frag က 24fps ပေါ့မစိုးပါဘူးစိုးပါဘူး AK ကိုလည်းအထောက်ဝါရောအထောက်ဝါရောဒီကစီစီစီနိုင်ရိုက်မယ်ဆို full frame ရတော့လို့ရဟုတ်တယ်လေနော်အဲ့တော့မစိုးတော့မစိုး AK ဗီဒီယိုကိုဒီမျိုး ratio ပါကြိုက်လို့ပြောင်းရိုက်လို့ရတာနောက်ပိုင်းနေဆိုတော်တော်လေးကို AK ဗီဒီယိုကအရူဖြစ်လာမယ်လို့မြင်တယ်မြင်တယ် Now သူတို့မှာဟိုနေ time of flight ကို TOF center ကိုဖြုတ်လိုက်ပြီးတော့ radar ကို focus လုပ်လိုက်เนาะအဲ့ဒါတော့ maybe ဟိုဆို focus ဘယ်တော့ဒီမြင်လာမလဲဆိုတော့ကျွန်တော်ကအခုချိန်မှာတော့စမ်းအခက်တည်တယ်ဟုတ်တယ်အဓိကတော့အဲ့ဒါတော့တကယ် day to day စမ်းကြည့်မှာပဲတွေ့မှာပေါ့ဒါပေမဲ့လက်ထက်မှာကင်နေတဲ့ကျွန်တော်ဒီ note 20လေးကိုလေဟုတ်တဘောကြတယ်ဘယ်လိုခံစားရလဲတခြားလေးရတော့မစိုးဘူးဒီတခြားတော့လာတော့မသိဘူးအဲ့လိုပေါ့တာပေါ့အဲ့ပို့ပို့ပါပြန်ဒီကောင်လေးရင်းတော့ Samsung Note series phone လုံးဆိုရင် heavy ဖြစ်ရင်ဖြစ်မဖြစ်ရင်ကျွန်တော်ထင်ဒီ Note 20မှာဆိုရင်ဟိုကင်မရာဆက်က S20 Plus နဲ့တူတူပဲထင်နော်အဲ12 64 64 ကိုတူတာဒီ telephoto တက်ကိုဖောက်လို့တောင်းတယ်ပြီးတော့အထောက်ပါရဲ့ prime ရဲ့ဒီကနေ့ကနေ TOF ဖြုတ်လိုက်တဲ့အတွက်သူ mention app တွေပါတယ်ဟုတ်တယ်ထုတ်လိုက်ရတယ်ဟုတ်ဟိုကျွန်တော်တို့ AR ကအဓိကဦးစားပေးလိုက်ဟုတ်တယ် AR ဘိုင်းမှာဒီဟို block ပေးရှိရယ်လို့ block ကျယ်လို့ပေါ့တိုင်းလို့ရ AR mention ပေါ့လို့အဲ့လို feature တွေပြုတ်သွားတယ်ပြုတ်သွားလေးစား auto focus ကအဲ့အတွက်ကိုလုံလောက်လားဆိုတော့ကာမီလောက်လားဆိုတော့ကျွန်တော်စမ်းကြည့်အောင်ပါလေးစား auto focus ကဘယ်လောက်ထိလုံးလုံးမလဲဆိုတော့ကျွန်တော်အဓိကသိကြမှာလုံးစမ်းပါတော့ဟိုကျွန်တော်မြင်တော့ဒီဟို mention ကြီးပါလို့ဆိုတော့အငဲလုံးနေရတယ်ဓာတ်ပုံကပိုလိုက်ဖြစ်လောက်နေလို့ထင်ဟုတ်တော့ဟုတ်ပါလေ။ဟုတ်ပါမှာအဓိကဘာလို့ megapixel မှာ auto focus ကနည်းနည်းလေး performance ကကျနေတယ်ဟောလေ။အဲ့ဒါလည်းပြီးလိုက်တာမှန်တယ်လို့ပဲပြောရမလားပေါ့နော်။ဒါတော့စောင့်ကြည့်ရအောင်ပေါ့နော်။စောင့်ကြည့်ရမှာပေါ့။အဲ့ဆိုရင် bro ဟော bro ကို note 20ကိုစမ်းနေဆိုလေ။ note 20ကို bro နောက်ဆုံးအမြင်လေးဘယ်လိုမြင်လဲ။ဘယ်လိုမျိုးလူတွေအတွက်တင်တော်လဲ။ဒါပေမဲ့ဘယ်လိုမျိုးဆိုရင်ဝတ်တင်တယ်လို့မြင်လဲ။အဓိကဈေးပြဟုတ်ဈေးကိုအနိုင်မူတည်လိမ့်မယ်။ဟိုဒီကောင်းရဲ့ဈေးကတကယ်ကျွန်တော် flagship Z တိုင်းပဲ Samsung ကရောင်းချပါလား flagship Z တိုင်းပဲဆိုတော့ကျွန်တော်အခုချိန်မှာအနည်းဆုံး15သိန်းလောက်15သိန်းလောက်ပေါ့ offset 12သိန်းနဲ့15သိန်းရောက်အဲ့ဝင်ကြီးအဲ့ဝင်ကြီးနဲ့ရောက်ပါလားဟုတ်15သိန်းဝင်ကြီးဆိုရင်ဒီကောင်ကကျွန်တော် personally ပြောမယ်ဆိုရင်တော့တချို့နေရာလေးမှာတကယ် flagship PP တတမဖြစ်သွားတဲ့ဟာလေးရှိတယ်တချို့နေရာလေးမှာကြောက်ရတယ်ဟို flagship တဲ့ပိုပြီးအသုံးတဲ့ feature တွေရှိတယ်။ဥပမာခုနကကျွန်တော်ပြောလိုခဲ့ဒီ design နဲ့ big quality ပေါ့နော်။ big quality ကိုပဲကျွန်တော်ပြောမှာဆိုရင်ဒီ basic body ဖြစ်သွားတဲ့အတွက်ဒါ flagship features မဟုတ်တော့ဒါပေမဲ့ S Pen ပါနေတဲ့အခါကျတော့အခုချိန်မှာဒါဟို flagship features တွေကပိုတဲ့ feature တခုလို့လည်းပြောလို့ရတယ်။ဘာလို့လဲဆိုတော့ကျွန်တော်တခြား phone တစ်လုံးကနေပြောဒီ S Pen features ကိုအသုံးလို့မရဘူး။အဲ့လိုဖြစ်နေတဲ့အခါကျတော့ဟိုဒီကအရန်ဖြစ်ဆုံး phone ကဒီ Note 20 Ultra တက်စားကျွန်တော်ကတော့ Note 20 Pro အောင်မြင်တယ်ပေါ့နော်ဒီနေ့အတွက်ဟို upgrade လုပ်လာဆိုတာလေတချို့နေရာမှာပဲ upgrade ဖြစ်သွားတယ်ဒါပေမဲ့တချို့နေရာမှာကျတော့နည်းနည်းလေးအောင် downgrade တောင်ပြန်ဖြစ်တယ်လို့ပြောလို့ရတဲ့အဆင့်ဖြစ်သွားတယ်အဲ့တော့ဟို data အဲ့တော့ကျွန်တော်တို့ review ဆောင်ကြည့်ပေါ့ပေါ့နော်ကျွန်တော်တို့ဒီကဈေးလဲထွက်လာပြီးမှပဲ review တကုန်ကျွန်တော်အချိန်တိုင်းတစ်ခုတည်းစမ်းပြီးရင်တော့ recommend ပေးလို့ရတဲ့ phone တစ်လုံးဟုတ်မဟုတ်ဆိုတာပြန်ပြောလို့ရအောင်ရလိမ့်မယ်ပေါ့နော်အဲ့အချိန်မှာမှဟိုကိုကလုံးဝ premium channel flash ရဲ့လုံးဝဟို test body ကိုလိုချင်တဲ့ဆိုရင်သူတို့ကတော့အစိုးရကဒီ phone အမိထားလို့ရပြီပေါ့နော်ဒါကတော့ကျွန်တော်အမြင်ပါတော့ဆိုတော့ bro ဒီ bro ကရောဒီ note 20 ultra ကိုဘယ်လိုမြင်လဲကျွန်တော်လည်း bro လိုပဲပေါ့အဓိကတော့ zero ပေါ့ဘာလို့ဆို S20 ultra ကကျွန်တော်စိတ်ထင်ဆိုရင်320ဝန်းကျင်လောက်နဲ့ရောင်းခဲ့တာဒီမှာတော့မတင်လေတော့ဒီချာမဟုတ်ဘူးဟုတ်အဲ့တော့ဒီကောင်က320ဝန်းကျင်လောက်ရှိရဲ့ phone လုံးဖြစ်လာမလားဘာလို့ဟို upgrade လုပ်ထားတာတွေကရှိတယ်ကောင်းတယ်ဒါပေမဲ့ဥမာကင်မရာဘိုင်းကိုဒီ 1.8 megapixel ကို laser auto focus နဲ့လုပ်လိုက်တာကဟိုရင်တော့ဖြစ်ခဲ့တဲ့အဲ auto focus နဲ့ဒီမှာ issue ဖြစ်ခဲ့တဲ့ဟာတွေကို fix လုပ်နိုင်မှာဆိုရင်ကောင်းတယ် improve ဖြစ်လာတယ်အဲ့လိုပဲ speaker ပိုကောင်းလာတယ် display ပိုကောင်းလာတယ် speaker နဲ့အားရဟုတ်တယ်အားရဟုတ်တယ် battery ကလည်း1500ဆိုတာပြောရရင်ပုံမှန်တရ1.8 နည်းလေးတော့ကတော့ AC သုံးလို့ရတယ်တချို့ပုံမှန်လောက်ပဲသုံးနေဆိုရင်2000လောက်တော့ AC သုံးလို့ရမယ်အဲ့တော့အရင်ကတော့ downgrade ဖြစ်တာမျိုးတော့မရှိဘူးပြီးတော့အဓိက body ပါလေဒီကောင် body က note 20နဲ့မတူဘူးနဲ့တော်လေးကိုကြစ်နေတယ်တကယ် premium sound နဲ့ feeling ရောပါရောအကုန်လုံးရတယ် cut display ဖြစ်တာလည်းပါတယ်အကုန်လုံးနည်းနည်းကောင်းနေတယ်ဒါပေမဲ့ကျွန်တော်အဲ့ဒီ camera band ကြီးကဟုတ်တယ်တဝက်လောက်ထိထွက်နေအောင်တော်တော်ကြီးကိုတိတ်တဘောမျက်စိနောက်Astonly R ထားတော့ကျွန်တော်စိတ်ထဲမှာ၄ရက်လို့မခံစားရဘူး maybe battery ရော့သွားတာကြောင့်လည်းဖြစ်နိုင်တယ်ဒါပေမဲ့ကင်မရာမန်ထူလာရေးတခုကကြတော့ဒီဖုန်းကကိစ်စတက်လိုက်မှဆိုရင်တော်တော်လေးကိုထူပါမယ်ဖုန်းလို့ပြောလို့ရတယ်ပြီးတော့ဟို
သူ့ကင်မရာဆက်ဒီဇိုင်းကိုကျွန်တော်နောက်တန်ဒီမှာကြိုက်တယ်ဒါပေမဲ့နောက်တန်ဒီအောက်ထားမှာကင်မရာဆက်ကနည်းနည်းလေးအရန်ကြီးပြီးတော့ဟို half tree ရမ်းဖြစ်သွားတယ်လို့ခံစားရတယ်ဟို performance ကအဲ့လောက်ကြီးမရောက်လာပဲနဲ့ဒီဒီဇိုင်းကလေလုံးဝအကြီးဖြစ်နေလို့ခံစားရတယ်ဒါပေမဲ့အဓိကတော့ဈေးပဲဘာလို့ဆိုတော့ဒီကလေးကဒီဖုန်းက S20 Ultra ထက်ဈေးတက်တာနိုင်မယ်ဆိုရင်တော့တော်လေးကိုကောင်းတဲ့ flagship ဖုန်းတစ်ခုလို့ပြောလို့ရမယ်အင်းအဲ့လိုမဟုတ်ဘူးဆိုရင်တော့အဲ့ထက်ပိုဈေးရနိုင်တယ်ဆိုတော့နည်းနည်းလေးတော့ level တော့အထိပဲကြာကြာတယ်အလုံးလုံးပေါ့နော်ဟုတ်ဘာဆိုအဲ့ဈေးထက်ပိုများသွားမယ်တော်တော်လေးပိုများမှန်းဆိုတော့နောက်ဆက်တယ်မှာတော့နည်းနည်းတော့များတော့ပေါ့ maybe ပြောလို့မရအောင်လုပ်စီဆိုတော့လေအင်းမေအဲ့တော့ဆိုရင်တော့ကျွန်တော်ကကိုယ်အနေနဲ့ S-Pan Block Tree လိုချင်လဲဆိုတော့ပို့မူတည်မှထင်တယ်အင်းနောက်သူတို့ဒီအခုကျွန်တော်ကြည့်ရတဲ့ software ရတယ် Wi-Fi 2.5 version တော့ဖြစ်နေပြီပေါ့ဟုတ်တယ် 2.5 version ဖြစ်နေပြီမဲ့တချို့ update တွေကနည်းနည်းလေးမရတာလေးရှိသေးတယ်ပေါ့နော်ဟုတ်ခုနကကျွန်တော်စမ်းတဲ့ဒီကင်မရာတွေက AR feature တွေရတာပေါ့နော်ဒါကြောင့်နောက်ပိုင်းတော့စိတ်ပူကြအောင်ပေါ့ဒါရောက်ရအောင်ပေါ့ okay ဆိုတော့ဒီ video လေးကိုဒီနေရာမှာပဲကျွန်တော်အဆုံးသတ်မယ်ဒီ Note 20နဲ့ Note 20 FR ရဲ့အကြောင်းကိုလည်းကျွန်တော် review လေးတွေကျွန်တော် page နဲ့ခုလုံးမှာလုပ်ဖြစ်လိမ့်မယ်အဲကြောင့်မှာပဲ subscribe ပဲ update ပါအောင်လို့ပြောရင်အဆုံးထိကြည့်ပေးတော့ကျေးဇူးတင်ပါတယ်ကြာချစ်တင်ပါတယ်